အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့မြေအုပ်မရှိချက်စားဖြစ်တာလေးကိုဝေမျှပြီးတော့မှာဖြစ်ပါတယ်ရှင်ဒီနေ့သုံးမယ်အစာပလာလေးတွေဖြစ်ပါတယ်ကြက်သားနဲ့ချက်တာဖြစ်တဲ့ကြောင့်မို့ကြက်သားလေးလိုပါမယ်အရင်ဦးဆုံးကြက်သားဟင်းရည်လိုဖို့အတွက်စီအိုးလေးတည်ပါမယ်ကြက်သွန်ဖြူကြက်သွန်နီခန်းချင်တီတို့ကိုကြော်ပြီးတော့မှကြက်သားလေးကိုစီတက်ပါမယ်အဆက်စားချင်လို့ညုတ်တီးစိမ့်လေးထည့်ထားပါတယ်ညုတ်တီးစိမ့်နေရာမှာညုတ်တီးအကျက်မုံထည့်လိုက်ရပါတယ်ရှင်ပြီးရင်တော့ရေလေးထည့်ပြီးတော့မှကြက်သားလေးကြက်သွားအောင်အဖုံးအုပ်ထားပြီးလိုက်ပါမယ်ကြက်သားလေးကြက်ပြီဆိုရင်တော့အစာပလာလေးထည့်ပါမယ်စားထည့်ပါမယ်ပိတ်ငံပြားရည်ထည့်ပါမယ်ပြီးတော့မပါမဖြစ်စတိုဖူးအရည်လေးထည့်ပါမယ်မြေအုပ်မရှိမှာကစတိုဖူးလေးပါမှကောင်းမှာပါပြီးတော့ကြံတကာရည်ထည့်ပါမယ်ပြီးတော့ခောက်ဆွဲစားရင်ထည့်တဲ့ပင္ကပိအချိုနည်းနည်းလေးထည့်ပါမယ်ပြီးတော့မာလာနှစ်လေးတစ်စွန်းထည့်ပါမယ်မာလာချက်နီးလေးကိုအမအရင်ဗီဒီယိုမှာတင်ထားပေးပြီးသားဖြစ်လို့တွက်ကြည့်လို့ရပါတယ်ရှင်ပြီးတော့မှပြင်ဆင်ထားတဲ့အသေးရွက်လေးတွေကိုတစ်ခုချင်းစီထည့်ပေးလိုက်ရပါပြီရှင်You're chilling in the rain. You're some kind of butterfly. Baby, you give me midnight. You whip up my appetite. Don't leave me high and dry. Baby, you give me ice and fire. You're channeling wind and rain. You're some kind of butterfly.ပြီးတော့ကိုစားချင်တဲ့အတီးအရွက်လေးတွေအကုန်လုံးထည့်ပြီးရဲ့နောက်မှာတော့မြင့်ရှည်ဖက်လေးကိုတပွဲစာလောက်ထည့်ပေးလိုက်ပါမယ်ကျုပ်စားချင်လို့ကျုပ်လေးတစ်လုံးဖောက်ထည့်လိုက်ပါတယ်ကျုပ်ကမထည့်လိုက်ရပါတယ်ရှင်အခုဆိုရင်တော့အနံ့ရတာနဲ့ပြေဆုံးပြီးတော့အရန်မမစားလို့ကောင်းတဲ့မျိုးမြင့်ရှည်လေးရပြီဖြစ်ပါတယ်ပြီးတော့အပေါ်မှာနန်းလေးဖြူပြီးတော့မှစက်သွန်မိတ်တို့နနမိတ်တို့ကိုကြိုက်တဲ့ဟာအသီးနှံလေးထည့်ပြီးတော့မှစားပေါင်းလို့ရပါပြီရှင်အားလုံးပဲစင်နေကြပါစေရှင်